Hello, Minglawa. Kusai Nipa Chama Shun Lampi Kaungju Lua Sanamya Piwa Java Ji. Dini Chanaru Suni Me Asisengaro Talk for Betterment. Pobi Kaungbu Nina Insu Sure Suni Me Asisenga Asisen Ni Nine Dini Dwado. အမေရှိအဖြစ်ရှိဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဆွေးနွေးကြမှာဖြစ်ပါတယ်ဒီဆွေးနွေးပွဲမှာဝါယင်တပါယင်ဥကြောကြောလိုင်းကကျွန်တော်တို့ဒီဆွေးနွေးပွဲတစ်ခုလုံးကိုသူ့အနေနဲ့ညှိနှိုင်းပေါင်းဆက်ပြီးဆောင်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဥကြောလိုင်းကပဲဒီခန္ဓာအရှင်ကိုစပြီးတော့ဆောင်ပြီးကျွန်တော်နည်းပြတရက်ခံပါတယ်ခင်ဗျာ ဟုတ်ပါပြီမင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်ကဲ့ဥဒ္ဓရာကြီးတို့ရဲ့စီစဉ်မှာပါဝင်မေးမြန်းခွင့်ရတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ဓမ္မဥဆုံးကလေးဥဒ္ဓရာကြီးကိုမေးချင်တယ်မေးခွန်းလေးရတော့ပြည်ထောင်စုကောင်းကျိုးဆောင်ပါတီကိုဘာကြောင့်တီထောင်ခဲ့ရတာလဲပါတီတီထောင်တဲ့အခါမှာဥဒ္ဓရာကြီးပြောခဲ့ပါတယ်စွန့်စားတွက်ချက်ဆောင်ရွ
ကျေးဇူးပါအဲ့တော့ဒီနေရာမှာကျွန်တော်ပါတီရဲ့ရွေးချက်ကိုစပြီးတော့ကျွန်တော်ရှင်းပြခြင်းပါတယ်မြတ်သောဖြင့်တော့ပါတီတိုင်းပါတီတိုင်းဟာရွေးချက်ဒီကောင်းထားရှိတယ်အမူအရတွေလုပ်ငန်းစဉ်တွေကောင်းမွန်စွာချမှတ်ထားတာရှိပါတယ်အဲ့လက်တွေ့ဖော်နိုင်မှုမဖော်နိုင်မှုလားကွာခြားတာဖြစ်ပါတယ်ကျွန်တော်လည်းကျွန်တော်ပါတီကိုထူထောင်တဲ့အခါမှာရွေးချက်ကောင်းကောင်းထားရှိပါတယ် ဒီဝေကျကတော့ကျွန်တော်နိုင်ငံသူနိုင်ငံသားများရဲ့စာအုပ်နေလူမှုရေးတွေယနေ့အချိန်တွေပို့ပြီးတော့ကောင်းလာဖို့အတွက်ဒီပါတီကိုထူထောင်တယ်ဒီပါတီကိုတည်ဆောက်တယ်လို့ပဲကျွန်တော်ပြောလို့ရပါတယ်အဲ့လိုဆောင်တဲ့နေရာမှာဒီနေ့ကျွန်တော်ပါတီအနေနဲ့တော့နိုင်ငံနဲ့နိုင်ငံသားများရဲ့အကျိုးစီးပွားကို ဖော်ဆောင်နိုင်ဖို့အတွက်ကျွန်တော်ပါတီကိုထူထောင်တဲ့နေရာမှာနိုးနိုးကြာကြာတက်တက်ကြွကြွမှန်မှန်ကန်ထိရောက်ဆောင်ရွက်ဖို့ရည်ရွယ်ပါတယ်အဲ့လိုရည်ရွယ်တဲ့အခါမှာလဲကျွန်တော်ပါတီအနေနဲ့အခြေခံသဘောထားအကြောင်းဒီ၅ခုမှာစပြီးတော့စဉ်းစားခဲ့တာဖြစ်ပါတယ်ပထမဆုံးချက်ကတော့ကျွန်တော်ပါတီဟာ ဖယ်ရယ်ဒီမိုကရေစီနိုင်ငံတည်ဆောက်မယ်ဒုတိယချက်ကတော့ကျွန်တော်နိုင်ငံတော်နဲ့နိုင်ငံသားများရဲ့စီးပွားရေးများတိုးတက်ကောင်းမွန်ကျွန်တော်လုပ်မယ်အဲတတိယချက်ကြတော့တကယ်တမ်းစီးပွားရေးကောင်းရင်ကျွန်တော်တို့တွေကျွန်တော်တို့ပြည်သူတွေ ပညာရေးကျမ်းမာရေးလူမှုရေးကောင်းမယ်ပုံပြတိုးတက်မယ်အစီအဝေးကောင်းပြီးတဲ့အခါမှာပညာရေးကျမ်းမာရေးလူမှုရေးတွေပုံပြတိုးတက်အောင်ဆောင်တဲ့နေရာမှာလဲစဉ်တကြဟန်ချက်ညီညီဆောင်သွားပါမယ်အနံပါတ်၄အချက်နံပါတ်၄အကြောင်းအရာကတော့ကျွန်တော်တို့နိုင်ငံတည်ငြိမ်အေးချမ်းရေးတရားဥပဒေစိုးမိုးရေးတရားမျှတရေးနဲ့ ငြိမ်းချမ်းရရှိအောင်ဆောင်ရမယ်။နမင်္ဂအချက်ကတော့ကျွန်တော်နိုင်ငံကိုတိစောက်တဲ့နေရာမှာကျွန်တော်နိုင်ငံနဲ့စီလျော်လိုက်ဖက်တဲ့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်ပေါ်ရေးကိုရှေ့ရှုဆောင်ရမ်းမှာဖြစ်ပါတယ်။ဒါတော့ရွေကျဲလိုလဲကျွန်တော်ပြောလို့ရတယ်။အဲ့ဒီမှာမှာဘာကြောင့်ပါတီ ထူထောင်ရတာလေအဲ့လိုထူထောင်တဲ့နေရာမှာစွန့်စားအတွက်ချက်ပြီးဆောင်တယ်ဆိုတဲ့အချက်ကိုလည်းဒီလိုကိစ္စမေးတဲ့တွေ့လဲကျွန်တော်ရှင်းလင်းတင်ပြသွားမှာဖြစ်ပါတယ်အဲ့ဒီပါတီထူထောင်မှုဖြစ်ပေါ်လာတဲ့အခြေအနေကကျွန်တော်ကပြည်ထောင်စုလွှတ်တော်ရဲ့ ဥပဒေရေးရာနဲ့အထူးကိစ္စရံများလေးလာစမ်းစစ်သုံးနိုင်ကွန်ဖြင့်ဥက္ကဋ္ဌအချိန်ဖြစ်ပါတယ်။
Ari chingala ma chenru naingan ye. Naingan ye siwa ye lumu ye. Tiao ri sumu ye. Nyingan ye naingan ga sasa ye chini ya. Palu chini si re suwa le chenru. Chenru ni ne tepo pao na le ba. Ari kama. Pidu miya pa ka le tru pilu re sanda. Tru lujene chini wa le chenru. Tiku niya ba. အပြီးတဲ့အခါမှာကျွန်တော်တွက်ချက်စွန့်စားရတဲ့ကိစ္စကျွန်တော်အသက်ရွယ်ကျွန်တော်အသက်90ကျွန်တော်အသက်ခုနှစ်ဆယ်တိနော်ထဲရောက်နေပြီ90တိကူရောက်နေတွေ့တွေ့ကျွန်တော်အသက်ရွယ်ကိုလည်းကျွန်တော်စွန့်စားတွက်ချက်ရပါတယ်အပြီးတဲ့အခါမှာကျွန်တော်မိသားစုကျွန်တော်ဇနီးပေါ့ကျွန်တော်ရဲ့လက်တွဲပေါ့ပြီးတဲ့အခါမှာကျွန်တော်ရဲ့တန်းနှစ်ယောက် ထွက်တွေ့ရတဲ့ကိစ္စတခုကကျွန်တော်တို့နိုင်ငံသားများရဲ့လူအင်စံတအဲဒါဖြင့်ကျွန်တော်ပါတီတက်ထူတော်မယ်ဆိုလို့ရှိရင်ဒီပါတီဟာအင်အားတောင်းနှင်းပြီးတော့ရွေးကောက်ပွဲဝင်နိုင်ရမယ်ရွေးကောက်ပွဲဝင်တဲ့အခါမှာလည်းပါတီဤတရားနဲ့ရွေးကောက်ပွဲဝင်ပြီးတော့ ရွေးကောက်ပွဲကပြည်သူများအဆုံးမြတ်ပေးလို့ကျွန်တော်တို့ပါတီကအစိုးရတရားဖြစ်လာပြီဆိုလို့ရှိရင်လည်းအဲ့အတွက်ကျွန်တော်စဉ်းစားတွက်ချက်လာရှိပါတယ်တခါခုနပြောမယ်ရွေးကောက်ပွဲအချိန်ကာလနဲ့ကျွန်တော်တို့စဉ်းစားတဲ့အချိန်ကနှစ်နှစ်မရှိပါဘူးနှစ်နှစ်မပြည့်ပါဘူးအဲ့အတွက်လည်းကျွန်တော်အချိန်ကာလကိုတွက်ချက်ရပါတယ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ရစ်စီအများကြီးပါတယ် ဒါပေမဲ့အဲ့ဒီရစ်စီကိုကျွန်တော်တို့အောင်မြောင်ထိန်းသိမ်းတဲ့အခါမှာရစ်စီကိုကြော်လာဖို့ဆိုရင်မှန်ကန်တဲ့တွက်ချက်မှုလိုပါတယ်။ဘယ်ရမစိုးနော်စွန့်လွတ်ပြီးစွန့်စားပြီးစောင့်တဲ့နေရာမှာစွန့်စားပြီးစောင့်တဲ့နေရာမှာမှန်ကန်တဲ့တွက်ချက်မှုလိုပါတယ်။အဲ့တော့ကျွန်တော်တွက်ချက်ခဲ့ရပါတယ်။ဒါကြောင့်မလို့စွန့်စားပြီးတွက်ချက်ဆောင်ရွက်ခဲ့ရတယ်လို့เนาะတွက်ချက်မှာဒီပါတီကိုထူထောင်ရတယ်လို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ပြောအောင်မယ်လीမပြောမဖြစ်ပါဘူးเนาะအဲ့ဒါကျွန်တော်ဇနီးပေါ့အဲ့ဒီအစားပြီးတော့ကျွန်တော်အဲစွန့်စားပြီးတော့เนาะအဲတွက်ချက်ပြီးတော့ကျွန်တော်ဆောင်ရတာကျွန်တော်ပါတီထောင်မယ်ဆိုပြီးတော့အဲကျွန်တော်ဆုံးမြတ်လိုက်ပါတယ်ဆုံးမြတ်လိုက်တာလည်းကျွန်တော်ပါတီထောင်မှုတိုက်တွန်းတဲ့လူတွ
Jono body, who saw me town came. A drill to town any near my genoa, a yam and malo bow. A geno nibang in my cigarette, a geno a local can bed you. Granny below, not my body, town me, geno uzi me, at a through it, the voice and an a chin it will be. Piobi was with a kama. Don't know Timare, a goose, yaga nun jojo, badi dia, turambu, to a lula lekama. Dame little badi turan and yama. People learn in a cake carile, general jadi lab. Rajam Lujano gona, now so yareka, dika jara, general zinili, general letter boli. A nibau, a maze nibala, general nia, duroa. เออละตรวจนี่ไทยเนี่ยมาตู้เยอะตะโบราเนี่ยตู้เยสันดาเลยอี้จิบาดาวโลท้องสันไดบ่อี้จิซงซิยงบัวละกูซินนี่ตู้สิจนพโยบาเลยเออเปียวได้คามามองหมิ่นมุเปียดาบิโลเลยสุดเลยกาจะจนเนี่ยเอาแท้สุดเลยอภีอภีลูกขอเลยอภีสินดาเป็นมันนี่ อเมียเล่ลุกขึ้นไปบาเพลุบาดีท้อมาเลยอกูเลยกูอนิเนี่ยตางไงลงนี่ล่ะเวดิโลပြောတယ်ดิโลပြောတော့ท้องสารได้ก็จนว่าเลยမျိုးသမီးอ่ะดิโลပြောတော့ท้องสารได้จนชื่อเสร็จโตลุไม่เอาだแม้จนเอาเลยไม่สู้เปียเอาไม่สู้เป็นเนี่ยเอาไปจู้ซ่าได้ขาจ้ะตัวอภิท้องยินท้องนี่ Dilu, the bomb you pillar. I don't know what I went out. I imagine,
ကျွန်တော်တို့ရဲ့ဒီမိသားစုဘဝမိသားစုဘဝဟာအရေးကြီးတဲ့ဆုံးဖြတ်ချက်များချမှတ်ဖဲဆိုလို့ရှင်တော့ကျွန်တော်တို့ကဒီမှာအစည်းအဝေးလုပ်ပါတယ်အစည်းအဝေးကကျွန်တော်ရဲ့ကျွန်တော်မိမ့်ပါတယ်ကျွန်တော်သားကြီးရဲ့ကျွန်တော်တန်းရဲ့လူအစည်းအဝေးလုပ်တယ်ပြောမယ်ဆိုရင်တော့အားလုံးညှိနှိုင်းနော်ဆွေးနွေးဆုံးဖြတ်တဲ့သဘောပါပဲ ကစ္စကနဲ့ပြောမယ်ဆိုဒီမိုကရေစီလိုများပြောလို့ရမှာမသိဘူး။နော်။အဲ့တော့အဲကိုအော်ဒီနေးရှင်းနော်ကိုအော်ပရေရှင်းကိုအော်ဒီနေးရှင်းကျွန်တော်တို့မိသားစုတွေမှာပဲလုပ်ပါ။အဲ့တော့အမျိုးသမီးဆရာအောင်မြင်သွားတဲ့အချိန်မှာတားနေအောင်နဲ့တွေ့တော့အဲသူတို့ကပြင်းပြင်းထန်ထန်ပြန်ပြီးတော့တုံ့ပြန်ပါ။ကျွန်တော်လည်းဘယ်ရမလဲသူတို့ပြင်းပြင်းထန်ထန်ဆိုတော့ကျွန်တော်သူ့ရဲ့ပိုပြင်းထန်တဲ့တုံ့
ပါဝင်မယ်ဆိုလို့ရှိရင်ငါဝင်တာလေဒါပေမဲ့မင်းတို့မပါဘူးဆိုလို့ရှိရင်ငါဝင်မနေဘူးအတူအတူမင်းတို့ကငါလုပ်တဲ့ကိစ္စကိုကပြရမယ်ရပြလုပ်မယ်ဆိုတော့မင်းတို့နဲ့ငါတို့နဲ့ရတော့ဘဝမချပြီပဲတိတိကျွန်တော်ပြောရတယ်အဲ့လိုပြောတဲ့အချိန်မှာတို့ကအင်မလို့အဲမလို့ပဲဒါနဲ့ပဲကျွန်တော်တို့ကကျွန်တော်တို့ညှိနှိုင်းပွဲလေးပြီးသွားတယ် ไอ้หนอไปจนสนสาตั่วเฉยอะไรสุดาวิกอบวยวนปุยามเฉยเนเนไม่เปียปีแรกมาปาร์ตี้เนี่ยถูกเราเนี่ยคามาหลุริยะปุเลยหลุริยะเรายาไปไอ้หลุริมาคนน่ะก็ใส่เสนาก้าวเนี่ยอึดจุงก้าวลูอาก้าวเนี่ยเนาะซ้วก้าวเนี่ยหลุริยะปุเลยเออไอ้ห่าด้วยจนว่าสนสาไป အဲ့လိုစဉ်းစားရတဲ့အခါမှာဘာလူလာလဲဆိုတဲ့အခါမှာပါတတိယထူအောင်တဲ့အခါမှာမဖြစ်မနေလိုအပ်ချက်ကငွေလိုလာတယ်။အဲ့လူတွေဘယ်လိုရှာမလဲငွေဘယ်လိုရအောင်ရှာမလဲ။အဲ့ပြီးတဲ့အခါကျတော့ဘိုးတွေမဟုတ်ဘူး။တိုင်းဒေသကြီးပြည်နယ်နဲ့မြို့နယ်ကျေးရွာအုပ်စုတွေအထိစေနာရှိပြီးတော့နော်။အဲ့ပြီးတဲ့အခါမှာအရေးသွေးရှိတဲ့လူတွေကျွန်တော်ရှာဖို့လိုတယ်။အဲ့ဒါကျွန်တော်အတွက်တော်တော်လေး ဆွန်စားတွက်ချက်ရတယ်သဘောဖြစ်ပါတယ်အဲ့နောက်ဆုံးတော့ဗျာဒီလိုဆွန်စားတွက်ချက်မှုကဆွန်စားမှုကိုတွက်ချက်မှုကိုဒီနေ့ဒီချိန်မှာဆိုရင်တော့မှန်လာပြီလို့ကျွန်တော်ပြောလို့ရပါတယ်ဘာကြောင့်လဲကျွန်တော်လာမယ့်2021ရွေးကောက်ပွဲမှာလို့မှာလာရှင်းနေမှာပြုလို့မယ်ရွေးကောက်ပွဲမှာကျွန်တော်တို့ပြည်ထောင်စုကောင်းကျိုးဆောင်ပါတီက မြို့နယ်ပေါင်း260တမြို့နယ်မှာရွေးကောက်ပွဲဝင်မယ်ဝင်တဲ့အခါမှာပြည်သူ့လွှတ်တော်ကိုလည်း260ဝင်မယ်တယောက်ကကျွန်တော်တို့ပါတီနာမည်မခန့်နိုင်မဲနဲ့ဝင်ရတာရှိပါတယ်အဲ့ဒီတိုင်မဲ့ကျွန်တော်တို့အမျိုးသားလွှတ်တော်ကိုလည်း152ဦးစီဝင်ပါမယ်တိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်ကိုလည်း152ဦးစီဝင်ပါမယ် အဲ့ဒါပြီးတဲ့အခါမှာတိုင်းသားကိုလည်းသုံးမလို့ရှိရင်တိုင်းသားကြီးကဝင်ကြီး25ဦးဝင်ပါတယ်ဒါမှမဟုတ်စုစုပေါင်း900နဲ့20ခုရွေးကောက်ပွဲဝင်ပါပါရွေးကောက်ပွဲမှာလည်းကျွန်တော်မျှော်မှန်းထားတာကိုလည်းကျွန်တော်တင်ပြပေးရတယ်ဒါပါလဲဆိုရင်ကျွန်တော်တို့နေရာရဲ့ပေါ့လေရွေးကောက်ခန်းဒီကျွန်တော်တို့ကိုလယ်လောင်းနေရာရဲ့40ရာခိုင်နှုန်းက90ရာခိုင်အထိမျှော်မှန်းထားတယ် အဲ့ဒါရပြီဆိုလို့ရှိရင်လည်ကျွန်တော်တို့ကအစိုးရဖွဲ့မယ်အစိုးရဖွဲ့ပြီးတဲ့အခါမှာလည်းတိုင်းပြည်ကိုအလုပ်ကျွေးပြုမယ်ဆိုတော့ကျွန်တော်ရဲ့စွန့်စားတွက်ချက်မှုဟာဒီနေ့တော့ဒီအချိန်ထိရောက်ပါတယ်အဲ့တော့ရွေးကောက်ပွဲကိုကျွန်တော်တို့စောင့်မျှော်ပြီးတော့ကြိုးစားဆောင်တာမှာဖြစ်ပါတယ်အားလုံးစွန့်စားတွက်ချက်ပြီးတော့ပါတီကိုထူထောင်တာပါဗျာထူထောင်ရရင်အကြောင်းရင်းပြောမယ်ဆိုအချိန်ကာလရ
ပြောတဲ့စကားအတိုင်းပြောမယ်ဆိုရင်တတိယပါတီတခုတော့လူလာပြီးအဲ့တတိယပါတီကလည်းအင်အားကြီးပါတီတည်းဖြစ်ဖို့လိုပြီးဓမ္မဒါနိုင်ငံတည်ဆောက်တဲ့နေရာမှာပို့ပြီးတော့ကောင်းမယ်ရွေးချယ်ကြလေရှိမယ်ဆိုတဲ့ဟာကိုကျွန်တော်အနေနဲ့နားလေ
lekan biro, sunzah biro, sangke, kejau, no, pijaya ni, bego, mibir ada tu, jisu tenjau jono, pujuk macam ni. Okay, apa nak ni? Jono, no, bego ni tu kuat apa ni? Orang ini, orang siye ni mah, terus orang siye pun mah. Orang itu, itu langsung kau ni orang parti ye, cikam muli ni mah, parti acu le, nengah acu tu, usah pi sambil main lu pujuk apa ni? Di sekarang, parti itu orang ni ada pujuk apa ni? Di sekarang, patut lu lewe, jono lu debate poli, suruh beri le, lu ni dah tu apa ni? Eno, jono lu dah liat pujuk lu kau ni, tapi dekian le tu mah. Taman itu dia nak leh, parti itu ni, nengah itu usah payment soalnya, nenek ni dulu nak leh, nenek siapa bawa kena. Okay, kena. Di luar sana jenuhkan, itu dorang kena pindah dua jam ni, jenuh itu dorang kena luke. Itu dorang kena sabi lor jenuh kita niaga jenuh, terus sekali pihon apa. Tak valai suruh, jenaruh parti dia, terparti ni terparti, yuwara, kuebia, kang kuebia mah, betul le. Nengah jauh dua suri, pidu dua jauh dua suri, tomo muda jauh siwa dua suri, parti suai wara suai, tita suai, lumiu suai kuwe le suai ni mahapa ni, alung puwami. ชาวเจ้าเอาลูกจันโอที่รู้ว่าจันโอพี่โอเคไปไอ้ใดมาเวจันโอคนนี้ก็สุดโดเรมาไอ้รู้ว่าปรมาจุนโอจันโอรู้เอ็นที่เอ็ปาวาเลยไอ้ตัวเอียนตรงนี้มาปาวาเลยนั่นก็ได้น่าปาดีเลยปาวาเลยสุดโอ้ไอ้ห่าก็จันโอปรมาจุนที่ปรมาจินสุดโอมาปรมาไปมานั่นก็นั่นท้อ ท่านนี่อีวิลาเตียนนี่จะเรียกอะไรจ้าพี่อยู่กับเพื่อนลูกป่ะไอ้จ้าพี่อยู่กับเพื่อนมาเอเนเรียนี่อาบังลิเซจูนายาชิบิโรจันทร์ลูกดูเรียกแล้วไอ้รู้คนนั้นมีเรื่องมีคนบอกเลยปาร์ตี้เดนดิลูพิโอนี่ละเว้มีอุตส่าห์จูซีว่าสวยเอ๋ปาร์ตี้จูซีว่าด้วยปูบิโรอิลิท่าสามเมื่อสุดละ อันนี้กาละอันนี้นิทาวุจโจโจไลน์เปียนปีโรสนาจิไลปะเต้าวุ่นจิไลปะจันโอดายามลูปารีเยมดูวาราเยมดูทัวร์เวอเมียวตาจูซีวาดเวพิมเมทินเนอเวตชาปารีเมียเนนี่นายบุวังสังเกตุลูอันนี้ปารีดีตัวเรื่องช่ออ่ะบิดเอกามะบีบีอ่ะ จันโอบาลูกเข็ดเลยสุริฮารีวูจีจีอาพีปาร์ตี้จูเร่มิวดาจูซีวาเนงาจูซีวาวจันโอลูกเข็ดไปเลยสุราอุเลจันโอทีเนียมาเมกุดิลูเอจันโอเปียนเลยพิจารณาสิบะโอเคว่ากูรักกี่บะอู้มาเลยเนี่ยเช่นตัวละดังเขามาเลยนัดเมกุดิลูกว่ารอบบอกเลยอ่ะกูรักอีกอ่ะปีตุลดอมา องค์ราบีดาวินทั้งสองเนี่ยเข้ามาพี่เราสุดโต่งมาเลยองค์ราบีเลือดจากดาวินทั้งสองเนี่ยเข้ามาส่วนนั้นก็จะจามาเช็คกันเบลนซ์สิอารมณ์แม่กังเหงาเลยเช่นกันอุ้งเล็กเขาเนี่ยเนาะพูดแต่งดูดีพี่ดาวจันโอปีดูดีทำไม่มาเลยเช่นกันเบลนซ์สิเขาเนี่ยจะจามปีดูดีอารมณ์แม่อายาเจน่าเข้ามาเลยอากูแล้วตัดจามมาวะองค์ราบีเอ้ด้วยเจ้าเนี่ยส่วนเช็คกันเบลนซ์ก้าเป็นลูกศิวาเลยขนาด เออกูจ้างกูไว้ยิมพี่เขาพี่อาจารย์เออจันโอว่าเลสุดจันโอดาวน์พี่ลาลุยสิดาวน์จีอังจันโอเลือกเช่นมาดาวน์ลูจันโอเนี่ยจันโอเย่ดีลูกโป่งกันไปดูจันโอพี่ลิสิบะดาวน์จีพี่จิมพิงกูว่าเนี่ยดาวน์จีพี่จิมพิงกูว่าลูจันโอดีลูกพี่เขาไว้ดาวน์ลูไอ้รู้งานจันโอสุดโต๊ะอุกชะ พี่น้องสุดโต่งนายก็ลูกเด็กขามาจันโอดาวงูจันโอจีบวังสามไปจันโอดาวงาจันโอดูเรื่องมาเก่าจันโอรู้ลูกดอกกูเลยมีอาวัตุเอดาวงูจีบวังจันโอรู้เว่ทิ้งเดินไปรอยี่นายไปรอจันโอสามไปไอ้รู้งา
ကျွန်တော်လွတ်တော်ကလွတ်တော်ရဲ့အလုပ်ကိုလုပ်တာပါအလွတ်တော်ရဲ့အလုပ်ကတာမားပြင်တော့ဥရိပြူရေးတောင်ပြည်ခါမှာပူဇော်ပြူရေးတောင်နဲ့အပြန်လန်ထိန်းချောင်းရေးတောင်ဆိုတဲ့ဒါတောင်နေရှိပါအဲကျွန်တော်တို့ကုတောင်ကိုလုပ်တဲ့နေရာမှာဒီတောင်ကိုစောင်းတဲ့ခါမှာကျွန်တော်တို့ပိုင်းနေနဲ့စောင်းတဲ့နေရာမှာတပတ်ကကောနာအုပ်ချုပ်ရေးအဖွဲ့အစည်းများတရားစီရင်အဖွဲ့အစည်းများအခြားအဖွဲ့အစည်းများက ดาวตรุโอ้เปล่าเหมือนส่วนบ่อัจฉะไก่เนี่ยอลุชุบเลยเอ่อสะทะเปิมบ่ดีโลเทนน่ะแหละดาตรุอถิ่นเลยจนเราบ่มาเปล่าเสียไม่รู้อ๋อตรุตื้อจုံลาราก็โคโรงอ่ะหลွတ်ดอแล้วไม่ရှိอยู่เออไอ้ยาๆก็คนน่ะก็อภัยสิทุกข์อ่ะเว้ยอุบัติเหตุเลยตองอยู่เลยอุชุยเลยตองอยู่เลยเตียสีสายกิเสร็จเลยตองอยู่เลยด้วยดีอัจฉินี้ขึ้นในคาจอ ကျွန်တော်တို့လွတ်တော်တွေပေါ်ပါလိုက်တဲ့ခါမှာလွတ်တော်ကလွတ်တော်လို့လှုပ်ထားကိုပဲခုနပုတ္တမှုရှိတယ်ဘာညာစသဖြင့်ဒီလိုပြောပါတယ်ဒါပေမဲ့ကျွန်တော်ကတော့ကျွန်တော်တောင်းကြအောင်လုပ်ခဲ့တဲ့အတွက်အဲ့ဒီကိစ္စအတွက်ကျွန်တော်ခုံယူပါတယ်ဗျနော်အပြည်သူတွေကဘယ်လိုကျွန်တော်သတ်မှတ်လဲတော့မသိဘူးကျွန်တော်ကိုကျွန်တော်ပါအပြည်သူတွေကဒါကိုသဘောကျတယ်ဆိုလဲကျွန်တော်ဝင့်တာပါတယ်သဘောမကျအော
ရဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ကဥက္ခအမြင်လေးလဲကြားနေတာပေါ့လေအဲဒီလောက်ဆိုလဲလုံလောက်ပါတယ်အဲ့တော့နိုင်ငံတော်ဥဒရာလွတ်တော်တွေပြန်သွားကြအောင်ကျွန်တော်လွတ်တော်နဲ့ဆက်ဆက်တဲ့မိကုံတွေမေးချင်ပါတယ်ခင်ဗျာနိုင်ငံတော်နိုင်ငံရဲ့လွတ်တော်အားကောင်းဖို့အတွက်ရွေးကောက်ခံကိုယ်စားလှယ်ရည်ရဲ့အရေးချင်းကဘယ်လောက်ထိအရေးပါပါလဲဥဒရာရဲ့ပါတီမှာကိုယ်စားလှယ်ပေါင်း900ကျော်ဝင်ပြိုင်မယ်လို့ဥဒရာကြီးပြောသွားပါတယ်ဘယ်လိုအရေးသေးတော့မှအခြေခံပြီးတော့ဒီကိုယ်စားလှယ်တွေကိုရွေးချယ်ခဲ့ပါလဲခင်ဗျာအမှန်တိုင်းပြောမယ်ဆိုရင်အဲကျွန်တော်နိုင်ငံရဲ့နိုင်ငံရေးဖြစ်စဉ်အရာလွတ်တော်တွေပေါ်ပေါက်လာမှုအနေထားကျွန်တော်လွတ်တော်ကိုလည်းမဖြစ်ခင်ပေါ့နော်လွတ်တော်ကိုလည်းမဖြစ်ခင်တော့ကျွန်တော်တို့ရည်သွေးမရှိခဲ့ပါဘူးနော်ကျွန်တော်ကိုယ်တိုင်လည်းခုန0လို့ပဲနော်တုံညာလို့ပဲပြောလို့ရပါဒါပေမဲ့လွတ်တော်ကိုလည်းဖြစ်လာတဲ့အခါမှာလွတ်တော်ကိုလည်းမြတ်ငါပါလေငါတောင်ပါလေအဲ့တော့ငါပါလေငါတောင်ပါလေငါတောင်ကြည့်အောင်ဘာလုပ်မလဲဆိုတော့ဒီလိုစိတ်ထားမျိုးတွေရှိမယ်ဆိုလို့ရှိရင်တော့ခုနလွတ်တော်တယ်မကပါဘူးဂျန်နဲ့အစိုးရအဖွဲ့အစည်းတွေမှာလည်းအောင်မြောင်တိုးတက်အောင်လုပ်နိုင်မယ်လို့အနေထားရှိပါတယ်အခုမိတာကတော့ခုနကကျွန်တော်တို့လွတ်တော်ကိုလည်းပေါင်းအားလုံးပေါင်း900ကျော်ဝင်ရောက်ရွေးခံမယ်ဘယ်လိုအချက်လက်တွေဦးနော်စင်စားပြီးရွေးချယ်ထားပါလေဆိုရင်ကျွန်တော်တို့ပါတီကတော့အဲ့ဒီလွတ်တော်အဲ့ဒီကိုယ်လေဟာဒေသခံဇာတိသားအဲ့ဒီမှာနေထိုင်တဲ့လူတွေကဦးစားပေးတစ်ပါအဲဒုတိယကြတဲ့အခါရောက်ဒီလွတ်တော်ကိုလေလောင်းမြောက်ကိုပြည်သူတွေလက်ခံဖို့လိုပါတယ်အဲပြည်သူတွေယုံကြည်တဲ့လူမျိုးဖြစ်ပါတယ်တတိယအချက်ကဒီကိုယ်လေမြန်းဟာအများကျူဆံပေးလူတဲ့စိတ်စေနာတင်းတရားပြင်ပြောပြောကူညီရိုင်းပင်းလူတဲ့စိတ်စေနာတွေရှိဖို့အဲလိုပါတယ်အဲနောက်တစ်ချက်ကြတဲ့အခါကျတော့ကျွန်တော်ပါတီမှာလည်းပါတီနဲ့သက်ဆိုင်တဲ့မူဝါဒတွေလုပ်ငန်းစဉ်တွေရှိတယ်ဒါအောင်လို့ဒီလွတ်တော်ကိုလည်းတဲ့အောက်ကကျွန်တော်ရဲ့ပါတီရဲ့မူဝါဒလုပ်ငန်းစဉ်တွေကိုယုံကြည်ပြီးတော့အဲ့ဓာတွေကိုပါဝင်ပြီးတော့လက်ခံပြီးတော့သူတို့လိုက်နာဆောင်ပေမှာဆိုတော့အဲ့ဒီချက်ဒီပေါ်မူဒီပေါ်စဉ်းစားပါတယ်ခင်ဗျာကြံတဲ့ခုနကအည်သွေးမြင့်မာကြီးအတွက်ကတော့ဆက်လက်ပြီးတော့ကျွန်တော်တို့လှုပ်ဆောင်ဖို့စီမံရထားတွေရှိပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဥရာကြီးကျွန်တော်ဒရာဝုမြို့နယ်ကနေဝင်ရောက်ရှင်ပြိုင်မဲ့ဥရာကြီးရဲ့ပါတီကကိုအောင်နိုင်ဆိုးကိုကျွန်တော်ဒီကိုလေးတလှည့်နေတင်ပါတယ်ခင်ဗျာအဲ့တော့ဝေါနိုင်ဆိုးကဒရာဦးမျိုးနယ်ကနေဝင်ရောက်ရှင်ပြိုင်မယ်လို့ယာထားတယ်လို့သိရပါတယ်ပထမဦးဆုံးအနေနဲ့ပေါ့လေပြည်တော်စုကောင်းကျိုးဆောင်ပါတီကိုဘာကြောင့်ရွေးချယ်ပြီးတော့ကျွန်တော်ဝင်ရောက်ခဲ့တာလဲ
Now, we don't go on so yet, Charlie, then it's easy, my man. Okay, ma'am. Make a lava, say as well. So, no, drown your name, you do not talk with Leon, go on, I soba. To know, yes, I diaro, Mandriva, to know Mandriva, we, Mandrima, Chira, what, yeah. To know, you be party, you, Baja, we be kid, Alice, while you, Jobia, I know. To know, yeah. နိုင်ငံရေးစိတ်ဝင်စားမှုလေးပေါ့နိုင်ငံရေးမှာပါဝင်လူတဲ့ဆန္ဒလေးရစပြောပါမှာပါတကယ်တော့ကျွန်တော်ကနိုင်ငံရေးကိုစိတ်ဝင်စားတာတော့ငငယ်ကလေးရပါနိုင်ငံရေးနေစိတ်ဝင်စားခဲ့တော့ကျွန်တော်ရဲ့လမ်းကြောင်းပေါ်မှာပေါ့နော်နိုင်ငံရေးနဲ့ပတ်သက်တဲ့စာအုပ်စာပေတွေဖတ်တာတို့အသိအဖွဲတွေမှာဝင်ရောက်ဆောင်ရွက်တာတွေကိုကျွန်တော်ပြုလုပ်ခဲ့ပါတယ်ပြီးတော့နိုင်ငံရေးအတွက်နိုင်ငံရေး
ဒီနိုင်ငံရေးပါတီတွေကိုကျွန်တော်လေ့လာပါတယ်ဘယ်မှာဘယ်လိုပုံစံလေးရှိလဲပေါ့နော်အဲ့မှာလည်းကျွန်တော်ချတာတဲ့စီနေလေးကတော့အချက်၃ချက်ပါနံပါတ်၁ကိုယ့်ရဲ့အရေးချင်းကိုအတိမတ်ပြုမဲ့ပါတီဖြစ်ရလားနံပါတ်၂ကိုယ့်လက်ကမ်းကျူဆွေးရလားနံပါတ်၃ကတော့ကိုယ့်ရဲ့ခေါင်းဆောင်ပေါ့ပါတီခေါင်းဆောင်လားနိုင်ငံကိုအုပ်ချုပ်နိုင်တဲ့စွမ်းရည်ရှိရလားဆိုပြီးတော့ကျွန်တော်ကကြည့်
ဟုတ်တော့ကိုယ်စလေလောင်းလို့ခုအစုပြုခဲ့တဲ့အတွက်ယူပြီးပါတီကိုရွေးချယ်ပြီးတော့ယူပါဒီမှာဝင်ပြခဲ့ပါခင်ဗျာโอเคပါဟုတ်လားကျေးဇူးတိုက်တယ်ပါတယ်ခင်ဗျာเนาะဟုတ်ကဲ့ပါဟုတ်လားကြီးကတမတော်မှာဘုရားကြီးအစင်ကြီးတာဝန်ထမ်းဆောင်ခဲ့တယ်လို့ပထမတော့ကတမ်းမာလေးပဲဒီလိုတော့ဥက္ကရာဖြစ် ဒီအောင်စုတော်တော်ရဲ့နာကဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။ဥက္ကရာကြီးတွေ့ကိုအခြေခံပြီးတော့တည်ထောင်ထားတဲ့ပါတီရဲ့ဝါဒတွေကလည်းကောင်းတာကိုတွေ့ရပါတယ်။ကျွန်တော်မေးချင်တာလေးကတော့လက်တွေ့လှုပ်ဆောင်မှုပိုင်းမှာပြည်သူတွေယုံကြည်မှုရရှိလာအောင်ဒါကလေးပြောပြပါခင်ဗျာ။လူတယောက်ရဲ့အစိမ်းနဲ့အရေးချင်းဟာ သူရဲ့လောက်ရက်ကဒါဒီလိုဖော်ပြတဲ့သဘောရှိတယ်လို့ကျွန်တော်တို့ရေဘုံကခံမှာဖြစ်ပါတယ်။အဲ့တော့ပြည်သူတွေယုံကြည်ရအောင်ဆိုလို့ရှိရင်ကျွန်တော်ကခုနကပြောလို့ပေါ့။နိုင်ငံဝန်တန်းအဖြစ်နှစ်ပေါင်း 40 ကျော်ကျွန်တော်တောင်းထမ်းဆောင်ပေးရတယ်။အဲ့ဒီခါမှာနိုင်ငံဝန်တန်းမှာကျွန်တော်ခုနကပြောလို့ပေါ့။အတက်မလို့တဲမှာဘူဂျိုကြီးအဆင့်အထိကျွန်တော်တောင်းပေးရပါတယ်။ အဲ့ဒီမဲ့ကျွန်တော်တို့ကနာဂဆိုတဲ့အတွက်နာဂဟာဘာပဲဖြစ်ဖြစ်သူ့ချိန်နဲ့သူအစိုးရတရားဖြစ်ပေါ်ခဲ့တယ်တရားနဲ့မတရားကိုကောင်းနေမကောင်းဒီမိုကရေစီနှီးကြတယ်မကြဘူးကျွန်တော်ဒါနဲ့ပတ်သက်ကျွန်တော်မပြောချင်ဘူးအဲ့လိုဖြစ်လာတဲ့အချိန်မှာကျွန်တော်ကလည်းနာဂဖွဲ့ဝင်ဖြစ်1996နဲ့မှာစပြီးကျွန်တော်ဖြစ်ခဲ့ပါတယ် အဲ့ချိန်မှာနာဂဖွဲ့ဝင်ဖြစ်လို့ပဲအနောက်တောင်တိုင်းစစ်ဌာနကြိုတိုင်မှုအရာတိုင်းအေဂျင့်တိုင်းနဲ့ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌတောင်ယူရပါတယ်အဲ့ဒါတွေကကတော့တပတ်ကတော့ပြည်သူ့ဝန်ထမ်းအဲတပတ်ကြတဲ့တပတ်ကတော့နိုင်ငံဝန်ထမ်းနိုင်ငံဝန်ထမ်းယူနိဖောင်းချွတ်ထားတာပို့ထားတာဦးပြည်သူ့ဝန်ထမ်းကြတဲ့အခါပြည်သူ့ရေးရနဲ့ပတ်သက်ကျွန်တော်ဆောင်ရွက်ရတာဒါမျိုး
down let you get Lutimar. Any nebido, the man young, down like a karma, Kunaga, Lodori Polar, Lodori Bore Kama, Jano Pidu Lodo, Okra, Pilar. Eka Jano, Loma would work, Pidu, Pidu and do Pilar. Pidu and do Pieta Kama, let you know, Pidu Lodo, a Janosima, where they knew Dora. Nebound lazy, gungade, shirenyam. I be do lodo. A bit on the lodo. Dilucini, pee off. Pure measure, nangandaga, a deep map, you nine, louder, and it had pee off. General down, you look some nangera, she bade. That lodo. Lodo drinks how I said in a baluguna, ujo jo lie. Soon with our loo, General Lodo, Fanny, be your desire, poisy meal, take young beer. Pidekama, Kupan Pira. Tariale, a general town geno jivune, should out for Biani in Piba. Tamlu, you know, Pidu Miao, general. Dimbiagina, Ujo Joland, the Saint General Dimbiagina. A general town piva. General town jizia. The man of Bianjiva. General town Majira, Machid Lauba. A but my way, general Kakari Jama, Shire Kajaro. Chino, Titao, Jimmy on sign language, Machida Isidu. Yisi Jareka, Swane, Nabane, Mapibian, look at it at work. Dinati, Dilu, attention, Biro, a delusion, and it alluded to your man. Tamlu, a general, down Piba, down Giavame, Yakin Gala, let you know, beat it down, you know, Jimmy got sunk by the way, to your man. We are right, yeah. อุไรปรมาไว้มาเปียวลงมาเลยนี่อุไรปฏิทาวเวสรแล้วสนิยออุไรเยตานิยอก็มีดาสุซวยด้วยอะไรอุไรရှင်းตัวมาเลยไอ้တော့อุไรเยตานิยอก็มีดาสุซวยด้วยอะไรอุไรရှင်းตัวมาเลยไอ้တော့อุไรเยตานิยอก็ญมะနိုင်ငံမှာအောင်မြင်နေတဲ့စီးပွားရေးလုပ်ငန်းရှင်တွေလည်းဖြစ်နေပါတယ်อุไรปฏิทาဆိုရဖွင့်နိုင်ခဲ့ရင်တို့စီးပွားရေးလုပ်ငန်းတွေအတွက် ทุจริตครีเมียยัดตั้วมล่ะสุปิ๊ดแล้วตะชู่ปิดดูฤาเลยสู้อีนี่ล่ะดิใช่ป่ะเอ้อน่ะปัดตะโหลเลยอุทธะเยตบอราวจ้าขึ้นมาเลยครับโอเคดีเนี่ยมาคุณน่ะมีได้เมโกเนี่ยมาป่าวะเลยจนตาริอ่ะอ๋อมเนี่ยซีวายตะมาริขึ้นนี่เลยสู้เลยสกาป่าเลยอ๋อมเนี่ยสู้ได้หาတော့อลัตตะไม่อ่ะเนาะ ไอ้ไดเมอเยชินเนี่ยไทเดเนี่ยจูซ้ําหมู่นี่ရှိဖို့လို့ไอ้ไดเมအောင်မြင်မှုဆိုလို့ရှိရင်ကျွန်တော်တို့စီးပေါင်းနေတတ်မှတ်တရရှိပါတယ်အဲဥပဒေနဲ့ပတ်သက်လို့ကန့်တတ်ချက်တွေရှိတယ်အခြားအစီအမင်းစီကံနေရှိတယ်လူမျိုးဆိုင်နေအားရှိတယ်အဲ့တဲ့နဲ့ပတ်သက်လို့ရှိမယ်နောက်စီကံနဲ့ပတ်သက်လို့ရှိမယ်ဆိုတော့အဲ့အရာဒီပေါင်းတွင်းကလုံနိုင်မှာပဲအောင်မြင်တဲ့သူတယောက်ဖြစ်မှာဖြစ်ပါဒါ
ထူးခြားတဲ့အခွေးတွေအပေးမှာကိုပြည်သူတွေကစိုးရိမ်နေတယ်ဆိုတဲ့နေရာမှာကျွန်တော်ထင်တယ်ပြည်သူအားလုံးတော့မဖြစ်နိုင်ပါဘူးနော်အဲ့တော့ပြည်သူလို့နာမည်တားပြီးတချို့တော့သူများပဲဖြစ်နိုင်ပါတယ်အဲ့တော့အကယ်လို့တချို့တော့သူများကသူတို့ကိုယ်တိုင်ရှေ့ကိုထွက်မပြောရဲလို့အခြေအနေမပေးလို့ဥကြောကြနိုင်ဥကြောကြောလိုင်းနော်နားကိုရောက်တယ်ဆိုတော့အဲ့ဒီလူတွေပြောပြလိုက်စမ်းပါအဲ့တော့တကယ်လို့နော်အဲ့ဒီကိစ္စနဲ့ပတ်သက်လို့ဆွေးနွေးခြင်းနဲ့မေးမြန်းခြင်းနဲ့ဆိုရင်ဥရှိမန်ကကြိုးစုံနေပါတယ်အဲ့ဒါမဲ့ဥရှိမန်သားတွေလည်းကြိုးစုံနေပါတယ်အလားပါဆိုပြီးတော့ကျွန်တော်အဲ့ဒီလိုကျွန်တော်ပဲဖိတ်ခေါ်ခြင်းပါဘာကြောင့်လဲဆိုတဲ့အခါမှာဒီကလေးတွေအသက်18နှစ်ဝန်းကျင်လောက်ကစပြီးတော့အဲအကြီးသားဆိုလို့ရှိရင်စီဝါရေးလုပ်ငန်းကိုစဝင်ပါတယ်အောက်ခြေသိမ်းမှာနော်သူများကြီးမှာထားတယ်အဲသူများအလုပ်မှာဝင်လုပ်တယ်အဲ့တော့အဲ့ဒီလိုအောက်ခြေသိမ်းအလုပ်တွေလုပ်ခဲ့ရတယ်တချို့သိရင်သိမယ်တချို့သိရင်မသိမယ်တင်ញိုင်းကုန်းမှာသွားပြီးတော့နော်မိသိညိုဆက်ဆောက်တာတို့နောက်မိအောင်အိမ်သားတွေဆောက်လုပ်တဲ့ကိစ္စအဲ့ဒီကိစ္စတွေမှာ
ကျွန်တော်ရဲ့တာကြီးပေါင်ခဲ့လို့ပဲနောက်ပိုင်းစီဝါရေးလုပ်ငန်းရှင်ကြီးတူရဲ့ရောက်သွားတဲ့အခါမှာအဲ့ဒီမှာသူအောက်ခြေတဲ့လုတ်ခဲ့တဲ့အနေထားတွေရှိပါတယ်အဲ့ဒီရဲ့အတွေ့အကြုံတွေအဲ့ဒီရဲ့သင်ခန်းစာတွေဒီနေ့အချိန်ကြာတယ်အဲ့တော့စီဝါရေးလုပ်တဲ့အခါမှာလုပ်ငန်းတွေလုပ်တဲ့အခါမှာကျွန်တော်ကသူ့ကိုပြောတယ်ဒီကသားမင်းအခွင့်အရေးပုံမျိုးနဲ့ကျွန်တော်ဗတ်တိစေနေ
ကျွန်တော်ကဒီခေတ်ကပွင့်လင်းမြင်တာတဲ့ခေတ်ဖြစ်ဖို့လိုတယ်ပြီးတဲ့အခါမှာတောင်ယူတောင်ခံဖြစ်ဖို့လိုတယ်အဲ့တော့ပြောမယ်ဆိုရင်တော့ဗျာဒီပစိုးဂျုံနေရာတော့လက်တီမပြနဲ့ပြီးဒီလိုပြောနေရာလဲကျွန်တော်နိုင်ငံရေးလို့အနိုင်ငံရေးလို့တဲ့အခါမှာကျွန်တော်လုပ်တဲ့နိုင်ငံရေးကိုကြိုက်တဲ့လူတွေရှိလို့မကြိုက်တဲ့လူတွေရှိအကုန်လုံးကမကြိုက်နဲ့ဒါမှမဟုတ်ကျွန်တော်ရဲ့နိုင်င
ဒီကနေ့ရပိုင်းကပဲပြည်သူငင်းချမ်းညီလာက27ရာစုပင်လုံးစုထအစီအွေကျင်းပပြီးစီးခဲ့ပါတယ်။
Arima, Janodri Tami Raga, Yinjan Yabu, and say Lemma Betot Hare, Diana Lennet, Guy, Poesil, Shini Pare. Rogo, Yinjan Sinue, Mapawe La Au, Udai, the Lumia Chusa, Sang Yellow, Yaba, the Kamia. Grandma Kaune Mikuma. And Yinjan Yalechen Ru Alunga Lulani, eh? A dadwe general choose Andy. A good made it big on time, General Rua. A midi leneca, a poesy, Missou. The well wine, Yaulavu, Louvare. Nyanya, Nyanya, Neconaga, Nyanya, Lujan, Bene, Eradu, General Maluk, Nine Musu, you know. Nyanya, Yabu, Lanka, Quaviva. General Ma, a dojo, Shivare. Digis address, same with Zamul and Nazwa Shiva. Dine, he say, Maro. ကျွန်တော်ဘယ်လိုလုပ်ပြီးမယ်ဆိုတဲ့ဟာပြောဖို့အတွက်နည်းနည်းစောနေသေးတဲ့အချိန်လို့ပဲပြောပါမယ်ဒါကြောင့်ကျွန်တော်မှာလုပ်ပိုင်ခွင့်ဆုံးပြပိုင်ခွင့်ရှိတဲ့အချိန်ကြာလို့ရှိရင်တော့အစောဆုံးเนาะပြောတဲ့နေရာမှာဥကြောကြောလိုက်မှာကြောင်းကျွန်တော်ပြောပါမယ်လို့ကျွန်တော်ပြောပြစေ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ဦးနာကြီးကအဲနောက်တစ်ချက်ကတော့ဗောလေ COVID-19 ဒီပြည်သူတွေစီးရဲနေတဲ့ပြည်သူတွေအတွက်ဘာတွေများစီစဉ်ပေးနိုင်ပါလဲခင်ဗျာ။ကောင်းပါပြီဗျာ။ကျွန်တော်ဒီကိစ္စနဲ့ပတ်သက်လို့အထူးအစီအစဉ်အထူးစီမံကိန်းတရက်နဲ့ဆောင်ဖို့ရှိပါတယ်။အဲဒီကိစ္စကိုတော့အမကြာခင်ကျွန်တော်အနေနဲ့ထုတ်ပြန်ကြေညာပြီးတော့ပြည်သူများကိုလည်းကျွန်တော်ခရီးကိုပေးသွားမှာဖြစ်ပါတယ်။ ทำดีกิซ่าก็เลยอุจจจอยไลน์ตีขันပြီးတော့ခဏလေးစောင့်ပေးပါလို့ကျွန်တော်ပြောချင်ပါတယ်အခုကျွန်တော်တို့သတင်းမီဒီယာတာဝန်ကတော်စုစုလိုင်းလဲအဲသူ့အနေနဲ့ဝင်ရောက်ပြီးတော့အဲဆွေးနွေးခြင်းတယ်လို့ပြောတဲ့အတွက်တော်စုစုလိုင်းကိုကျွန်တော်ဖိတ်ခေါ်လိုက်ချင်ပါတယ်ဗျာတော်စုစုလိုင်းဟုတ်ကဲ့ ကဲအားလုံးပဲမင်္ဂလာပါရှင့်ဟိုနားထောင်နေရင်းနဲ့ကိုပဲကျွန်မအနေနဲ့အမတန်လေးအားရှိတယ်ပေါ့နော်နိုင်ငံအတွက်ကောကျွန်မရေးတယ်ကျွန်မတို့ယုံကြည်ခဲ့တယ်ပြည်အောင်စုကောင်းကျိုးဆောင်ပါတီရဲ့ခေါင်းဆောင်ကြီးသူတို့အုပ်ချုပ်မှန်ဖြေသွားတဲ့အပေါ်မှာလည်းအမတန်ဝမ်းသာအားရဖြစ်ပါတယ်ပြည်သူကိုမျက်နှာမူတဲ့အချက်တွေအများကြီးတွေ့ရတယ်ပေါ့နော်နောက်တစ်ခါဆရာဦးကျော်ကျော်လိုင်းမေးသ
Hello, cuma ni ne, okra itu cuma macam mana sih? Raga lor, cuma lu juga kan kuzeli di topian bila nak bayi mah, dengar le, minggu ni siapa le? No, siapa? Cuma lu biang su kangjo zang badi ye, pegang sih, kangjo ni okra kurai ngah, juga macam na bahang le. เออนั่นก็ว่าบาลีสอบเพี้ยบอลามีจูเซติบ่เนาะบาลีกูมีอันนี้ทาวีบาลีกูยงจีเจจังมันลูกที่ยี่ก้าวแข่งกูจะเล่นเพี้ยบยังไม่มองเห็นอะไรเออไอ้อะไรอ่ะปีดูดีมีอาศัยเงินสานี่เนี่ยมีกูเพี้ยบอะไรโอเคได้ยินเนาะเพี้ยบีบีสูบไปไหมมันลงล่างมันไม่ใช่บ่าวได้จังมันลูกจังมันลูกปาร์ตี้เวนิก้าเลยแต่โอเคอีเอสข้าวจ้าเช่นนี้บ่าวได้ปีดูดูว่าเลยสามยี่นี่มันลูกจังมันยงจีบ้าเช่นไอ้จังมันลูกปาร์ตี้กังซองนี่เนี่ยจังมันลูกที่ม
generally, I never paddle the two trinity and Java. Usually, you got boy moo, diamlu, the body, you got boy moo. As over here, a little pity come to chew up you, me, in the map, same gong pijar. A drawer at a net paddle, so we do a pijar. Dia, General Timare, General Trimidia Downa, Pidu is always a pity, and it hammer, bushy.
မေးလိုက်တဲ့သဘောလို့ယူဆပါတယ်ဟုတ်ပါတယ်ဗျနော်ကျွန်တော်မူလတော့ငါတော့ရွေးကောက်ပွဲဝင်ဖို့ကျွန်တော်စဉ်းစားထားတာရှိပါတယ်အဲ့ဒီစဉ်းစားထားတဲ့နေရာနော်နံပါတ်1ဦးစားပေး2ဦးစားပေး3ဦးစားပေးဆိုပြီးတော့ဒီလိုကျွန်တော်စဉ်းစားခဲ့တာရှိပါတယ်အဲ့နံပါတ်1ဦးစားပေးနေရာမှာကျွန်တော်တို့ပါတီကိုစားပြုကိုလည်းရောက်လာတယ်ရောက်လာတဲ့အခါမှာသူကအဲ့နေရာမှာအောင်မြင်မှုတေချာလောက်ရှိတယ်ကျွန်တော်လည်းအသက်ငယ်တယ်ကျွန်တော်လည်းဝါနုတယ်ဒါပေမဲ့အောင်မြင်မယ်လို့ယုံကြည်ရလောက်တဲ့လူငယ်မျိုးဆက်တွေကိုကျွန်တော်ကနေရာပေးလိုက်တယ်ဗျအခွင့်အရေးပေးလိုက်တယ်ဒီအောင်မြင်မှုသူယူပြတဲ့အခါမှာပါတီနဲ့နိုင်ငံအလို့ရွေးပြုအဲ့နောက်တနေရာလဲကျွန်တော်ထပ်ကြည့်တယ်ကြည့်တဲ့အခါမှာဒီနေရာဝင်လာတဲ့လူကလည်းဟာသူလည်းအောင်နိုင်မှုကတေချာလောက်ဖြစ်တယ်အဲ့လိုဆိုရင်ကျွန်တော်လည်းငယ်တယ်သူမှလည်းအရေးကြီးရှိဒါဖြင့်သူဝင်ပြိုင်အဲအဲ့တည်းမဲ့တတရနေလာအဲ့လိုဖြစ်လာတော့ကဲဒီလိုဆိုရင်တော့နော်အဲသူတို့ပြိုင်ပါစေနော်သူတို့ပြိုင်ပါစေအဲသူတို့အခြေအနေကောင်းတယ်ဒါရောမလို့ပြိုင်ကြည့်ပါကျွန်တော်လူတွေနဲ့ပြိုင်ကြည့်ပါအခုလာမဲ့2020ရွေးကောက်ပွဲမှာเนาะပြိုင်ကြည့်ပါပြိုင်တဲ့အခါမှာရွေးကောက်ပွဲပြီးတဲ့အခါမှာရလတ်ကဘယ်လိုဖြစ်မလဲဆိုတာအဲ့ကြအဖြစ်ပေါ်ပါလိမ့်ဒါလည်းခုနကဥကြော်ကြော်လိုင်းစပြီးတော့ပြီးတဲ့မေးခွန်းနဲ့ဆက်မှာ calculated risk အဲတို့မလို့ရှင်ကျွန်တော်ယုံကြည်မှုကျွန်တော်လူတွေပေါ့ကျွန်တော်ယုံကြည်မှုဒါပြင်ဥရှင်မန်းဟာရွေးကောက်ပွဲဝင်မဲ့နဲ့အငြိမ်းသားထိုင်ပြီးတော့နေမလားဆိုတော့เนาะမေးခွန်းပြတဲ့အခါမှာဥရှိမန်ရွေးကောက်ပွဲမဝင်လို့ကျွန်တော်ပါတီကအခြေအနေဘယ်လိုဖြစ်သွားမလဲဥရှိမန်ကသူတို့မျှော်မှန်းထားတာကရွေးကောက်ပွဲဝင်ပြီးတော့အဲလွတ်တော်ကိုလည်းဖြစ်တော့မှာပဲသူတို့လိုချင်တဲ့နေရာမျိုးတောင်မျိုးရနိုင်လိမ့်မယ်လို့ယုံကြည်ထားတဲ့အချိန်မှာအခုရွေးကောက်ပွဲမဝင်တဲ့အတွက်ဥရှိမန်ကအဲ့လိုနေရာမျိုးရနိုင်မှာမဟုတ်တော့ဘူးဆိုတဲ့အနေထားမျိုးနဲ့စိုးရိမ်မှုတွေလည်းရှိတယ်ဆိုတော့ကျွန်တော်သိရတယ်ဒါပြင်ဥရှိမန်ပါလို့မလဲဥရှိမန်းကကြံတဲ့နေရာတွေမှာအနိုင်ရရှိအောင်တေးကြအောင်ဥရှိမန်းလုပ်ပါမယ်အဲ့တော့ကျွန်တော်မျှော်မှန်းထားတယ်လေ40ရာခိုင်နှုန်းက50ရာခိုင်နှုန်းရမယ်ဆိုလို့ရှိရင်အကျွန်တော်တို့ပါတီအစိုးရဖွဲ့နိုင်မယ်ဒါမရှက်တမ်းပြောတာမညာတမ်းပြောတာဘာကြောင့်လဲနိုင်ငံရေးပါတီတည်းဟာအစိုးရဖွဲ့နိုင်မှသာလေပြည်သူအလုပ်ကျွေးပြုအလုပ်ကျွေးပြုနိုင်မှာဒါမှမဟုတ်ကျွန်တော်ကအဲ့ဒီ40ရာခိုင်နှုန်းက50ရာခိုင်နှုန်းနောက်ကျွန်တော်ကစူးစမ်းရမယ်စီမံရမယ်ကုကေရအဲကျွန်တော်တို့ဒီနေ့ခေတ်စားနေတဲ့ဘောလုံးသင်းများနော်ဘောလုံးသမားတူးချင်းကလည်းအရေးကြီးတာနောက်တစ်ခါအဲ့ဒီအသင်းကိုကြီးကြပ်အုပ်ချုပ်တဲ့ဒီရဘူဂရမ်ဆိုနီးပြလည်းအရေးကြီးတာဥရှိမန်းမှာဥရှိမန်းကိုအဲနီးပြကျိုးလို့ယူဆမယ်ဆိုဥရှိမန်းအောက်မှာနီးပြတွေရှိပါတယ်အဲနီးပြတွေနဲ့တူနီးပြကျိုးကတော့ကျွန်တော်တို့အသင်းအောင်နိုင်ရေးအတွက်လိုအပ်တဲ့အစီအမံတွေမှာပြပါတွေချမှတ်ဆောင်မှာဖြစ်ပါဒါကဘလုံးသင်းရဲ့နီးပြကျိုးအဲ့ဒါမဲ့ကျွန်တော်ကိုကျွန်တော်နော်ဥယျာဉ်မှုတရားလို့ကျွန်တော်စဉ်းစားမယ်ဆိုရင်ဒီဥယျာဉ်မှုဟာပန်းတပင်ချင်းကိုလည်းကြည့်ရမယ်ဥယျာဉ်တစ်ခုလုံးအကြည့်ရဒါမလို့ပန်းတပင်ချင်းလည်းကြည့်မယ်ဥယျာဉ်တစ်ခုလုံးလည်းကြည့်မှဖြစ်တဲ့အတွက်ဥရှိမန်းရွေးကောက်ပွဲမဝင်ဘဲနဲ့အခုလိုဆုံးဖြတ်ခြင်းဟာပါတီအတွက်ကောနိုင်ငံအတွက်ကောအများကြီးတန်ဖိုးရှိတယ်လို့ပဲကျွန်တော်ပြောချင်ပါတယ်အကျေစုတင်ပါတယ်ဗျခင်ဗျာဟုတ်ကဲ့ဒီကနေ့ရသည်ယင်ဥရာယီကိုမေးခွန်းတစ်ခုနဲ့ကျွန်တော်တို့ဆွေးနွေးပွဲကိုဝင်ရောက်လာတဲ့ဒေါ်စုလိုင်လည်းမေးခွန်းတစ်ခုပေးထင်ပါတယ်ခင်ဗျာအဲ့တော့ဥရာယီကိုအရင်ပြင်ပြူပါဥရာယီကခုနဥရာယီဝင်မပြိုင်ဘူးအဲ့ဒီမဲဆန္ဒနယ်ကိုလူငယ်ကိုပြန်ခန်းလိုက်တယ်လို့ပြောပါတယ်အဲလူငယ်တွေကိုခြေတန်းတင်တဲ့အတွက်ကြောင့်လည်းကျေးဇူးတင်ပါတယ်ကျွန်တော်ကတက်ကြီးရမယ်စိတ်ကအမြဲလူငယ်စိတ်ပါခင်ဗျာအဲ့တော့ကျွန်တော်မေးချင်တဲ့မေးခွန်းလေးကတော့ဥရာယီရဲ့ပါတီမူဝါဒအရလူငယ်နဲ့အမျိုးသမီးကိုဘယ်လောက်များဦးစားပေးပါလဲခင်ဗျာအဲ့ဒါကိုကျွန်တော်ခတ်တိုလေးပြောပြပေးပါခင်ဗျာဟုတ်ကဲ့အဲလူငယ်များကိုတောင်းပေးမယ်နေရာပေးမယ်အဲကျွန်တော်မူကတော့ကျွန်တော်မူဝါဒကတော့
Now, change our ma, no, a lungeria, a combion town, tons of me. So they have muted, poor talon come, melu, general Yusabi sonna. Did he has a bit of lungeria, tuna, and to town be melly? A lungeria generuia. The children should be a lungeria, no lame movia. Generuia lupo can be. Hello, hello, lungeria, near be town be, legion be ma. Lungeria, you do it. The grand jaroka, long and who down you pen it. The long amma, omni or no, loco, kakashiva. Down blue, down be up. Tajanoia, Tajanuru by the year. Muarema, 2 yard at Muara. I then met a mute me. A mute me, you lady Lujan Rua, down beaming, near beaming. Damn it, and room the man nang and yet a mute me, ya. A chinega. She sea, no, a sweary boy. A mute misura, ain't dream, mulo, ain't tote, teja, salpia. The lone vida, a mad mincham. Tadamine, lena, pusumesure, a usuaria. She needed. Dromiamia, car alusi nebula, an agent lauta, the inconega, a mute media. She'll debby, lolula. She debbie Lolula Rekama, Nanga Yilu, Pio Lucia, Ludmilla, not to guard the voice. Mu Mubo. Any of my general Pinandina Nanga Yimale, Nanga Yisimim, who drew Bowman's Jamare. A Diamlu, General Badia, Tuja Jaga, a Daliu, Dilu Chini Yashiva, Luigi Maravia. Okay, I'll tell you now, you know, Sula, Bigol and Bijamare. ဆူလိုက်ကပါကြီးရဲ့သတင်းနဲ့မီဒီယာပြန်ကြားရေးတာဝန်ကပြန်ဆောင်ရွက်တယ်သိရပါတယ်ဒီကောက်ပွဲအလွန်မှာဟောဆူလိုက်အနေနဲ့ဘယ်လိုအခန်းကဏ္ဍအနေပြီးတော့ဆက်လက်ဆောင်ရွက်မှာပါလဲခင်ဗျာဟုတ်ကဲ့ပါဆရာမေးတဲ့မေးခွန်းလေးလဲကျေးဇူးတင်ပါတယ်အဲ့တော့ကျွန်မဥက္ကရာကြီးဖြေသွားတဲ့ဖြေနဲ့လက်ထပ်ပြီးဆက်ချင်ပါတယ်ရှင်ဥက္ကရာကြီးကဘာပြောသွားလဲဆိုရင်ဘောလုံးတင်း
mean she bad. A lo babe, okay, the other tema, Nibia Joji Ama Nibia she de Bono. Who does that Magurain lay, you go can goes a lay pi Mapa wing get it. We move to read my babare. I say wine to cool my babare. I don't look magaro, nine to cool. Computer tapu to my solution. Lusa, Yemi, Pumpura, to my Yumji Mushibare. Tomorrow Nanga, Luache, Asui, Maruga, Nibi Nari, Yan, Lang, Kawi Bari, Sierra Nanga, tomorrow, Mang, Wiji Chandamu, the Nai Aga, Nanga, no Nechimesui, Arne, Nanga, Nema, Pippa. Nasolution, tomorrow's in my she needed a resource, Degama, a Gonsongu, Houtman, I mean, Nilanga, Jamaruma, Luda Yemi Pippa. Nadam Lujama, Nega, Nanga, no Disau Yimaga. ဒီလူသားအရင်းမြစ်ဖွံ့ဖြိုးမှုဆိုတဲ့ကဏ္ဍကိုကျွန်မကမြင့်တင်ပေးချင်ပါတယ်အဲ့တော့ရေကောက်ဝဲအလွန်ကာလတွေမှာလဲကျွန်မကလူသားအရင်းမြစ်ဖွံ့ဖြိုးမှုဆိုတဲ့အပိုင်းကနေပြီးတော့ကြာရနေရာကနေပြီးကျွန်မကအမြဲတစေရှင်းတန်းအောင်ပြောထောင်ပေးမဲ့ဥယျာဉ်မှုတယောက်နေရာနေကြီးကျွန်မအမြဲရှင်းတန်းနေမှာပါလို့ကျွန်မပြောချင်ပါတယ်ရှင်ဥကြောကြောလိုက်ခင်ဗျာကျွန်တော်ရဲ့သတင်းမီဒီယာတာဝ
Diamlo, Bogom, do you do Pirenyama? A dolly be with old Pitol, you know, but the old crack house on the tabby, you know, Pizzatavia. Not only one. But it's all. But you know, Rua, but it's yet to round is Reniama. The body and is such a bit of portrait lama. But the Ashini. But the Shini, the body of General Kaunet, a poesy Kaunet institution, Pian General Lupula. Tapati is how Eva. And I be there, my dinner, General Majang Lama, you got over. You got away out there, Kaja, General Gule, you got away, women. You got away, my General Almimu Yarezu, a little General Tisau. A little Tisau de Kama, a little Tisau be there, Kama, little ma, lawyer may load you, General, a good thing outside your General, Senat Harashiva. I then may, at the Kaja Nurua. Little ma, near Miami Yalu, Genrua, so a poem, Messui, so a poesy to a good general Sinda. And I may, so a poesy net do. No, a cha, Ochu is a tow poet, mea, poesy alme, a
ကျွန်တော်လည်းကျွန်တော်စဉ်းစားအဲ့ဒီလေခါကြတော့နောက်တစ်ခုကအဲ့ဒီအစိုးရအဖွဲ့ရန်တရားကြီးနော်မြန်မာနိုင်ငံရဲ့ဒီရန်တရားကြီးလက်ပတ်မောင်းနှင်မှုဆိုရင်ကျွန်တော်တို့တခြားနိုင်ငံမှာခေါ်ပါတယ်ဘုတ်တို့နော်အပိတဲ့အခါမှာရှိပါသေးတယ်ဘုတ်တို့အဖွဲ့တို့ကော်မရှင်တို့နော်ကော်မတီတို့စသည်စသည်ဒီအဖွဲ့တွေကလည်းလိုပါတယ်ဗျအဲ့တော့ကြောင့်မလို့အဲ့ဒါတွေကပြောမယ်ဆိုရင်တော့ လူမန်နီယာမှာရွေးချယ်နိုင်ဖို့လူမန်နီယာမှာရွေးချယ်တောင်းပေးဖို့အတွက်ကျွန်တော်ပါတီတရရဲ့ထိပ်ပိုင်းခေါင်းဆောင်တွေကစဉ်းစားသုံးသပ်ဖို့လိုတယ်ဒါမှမဟုတ်ကျွန်တော်ဒီလူမန်နီယာမှာရွေးချယ်တဲ့အခါမှာခုနကကျွန်တော်ကကျွန်တော်တို့နော်တရဦးလှုပ်တော်ကိုလည်းလောက်ဖြစ်တဲ့ကိုအောင်နိုင်စိုးကျွန်တော်သူ့လိလာခဲ့ခဲ့ တော်စုစီလံလို့ကျွန်တော်လိလာခဲ့ခံမယ်သူနဲ့သူကဘယ်နေရာမှာဘာတောင်ယူမလဲဒါကျွန်တော်စဉ်းစားတယ်ဒါကျွန်တော်တို့လူကြီးပိုင်းခေါင်းဆောင်မယ်အဲ့လိုအပြင်တဲ့ခါမှာကျွန်တော်ကဒီတိုင်းမထားသေးဘူးနော်ဘာလဲဆိုတဲ့ခါမှာခေါင်းဆောင်မှုဆိုတာတိတ်အရေးကြီးပါလူနှစ်ယောက်ရှိရင်တယောက်ကခေါင်းဆောင်နော်အဲ့တယောက်ရဲ့ခေါင်းဆောင်မှုနောက်မှာနောက်တယောက်ကလက် ဒါပေမဲ့အဲ့ဒီခေါင်းဆောင်ကနောက်လိုက်ဆိုသူရဲ့အကြံပြုချက်စကားကိုလည်းနားထောင်ပေးရအဲ့ဒါခေါင်းဆောင်အဲ့လိုနားထောင်ပေးပြီးတဲ့ခါမှာဆုံးဖြတ်ချက်ချဆောင်ဒီနေရာမှာကျွန်တော်တို့ငငယ်တဲ့ကျွန်တော်တို့သင်ကြားမှတ်သားရတာရှိ Leaders are not born ပတ်မယ်ဒါမှမဟုတ်ကျွန်တော်ပါတီမှာကျွန်တော်ရဲ့လူတွေကိုခေါင်းဆောင်ဖြစ်အောင်လေ့ကျင့်ပေး ကောင်းဆောင်အလိုလျောက်မဖြစ်ပါရမီရှင်ကောင်းဆောင်ဆိုတာအပြောပဲရှိရှိမယ်ဒါပေမဲ့အဲ့ဒီပါရမီရှင်ကောင်းဆောင်ဆိုတဲ့မှာအဲ့ဒီလူတွေမှာအလေးချင်တဲ့အတွေ့အကြုံရှိဖို့လိုပါတယ်ဒါမှမဟုတ်ကျွန်တော်ပါတီမှာဒီနေ့တည်ဆောက်မှာခုနပါတီကိုကောင်းမွန်တဲ့ institution တိဆောက်ပြီးဘူးအဲ့ဒါပြီးတဲ့အခါမှာအစိုးရအစိုးရဆိုတဲ့အခါမှာအစိုးရအဖွဲ့အပေါ်ပိုင်းပြီးအုပ်ချုပ်ရေးအဖွဲ့များကိုလည်းဒီနေ့ပြောမယ်ဆိုတော့ကောင်းမွန်တဲ့အုပ်ချုပ်ရေးတမားများဖြစ်အောင်ကျွန်တော်တိဆောက်ပြန်စသည်စသည်ပေါ့လေဒါမှမဟုတ်ကျွန်တော်ပါတီတက်ဖြစ်လာပြီဆိုရင်ပါတီတက်ဖြစ်လာတဲ့အခါမှာနိုင်ငံရေးစကားတွေပဲပြောဝါဒရေးတော်တွေပြောတလောက်နဲ့မလုပ်တော့ အဲ့ဒီပါတီတရားလှုပ်ဆောင်ရမယ့်ကိစ္စကကျွန်တော်တို့ရဲ့ကောင်းကျိုးဆောင်ပါတီမှာတော့လွယ်လွယ်မှတ်လွယ်အောင်အမြင်ငါးမြင်နော် SPEED speed as for social เนาะအဲ့တော့ကျွန်တော်ပြောမယ်ဆိုရင်လူမျိုးရေးကဏ္ဍเนาะနိုင်ငံရေးကဏ္ဍစီးပွားရေးကဏ္ဍ တဘာဝပအောင်ကျင်တဲ့လူမှုပအောင်ကျင်သာသာတာဖြစ်အောင်လုပ်ရမယ်ခန္ဓာဖွံ့ဖြိုးရေးခန္ဓာတွေကိုဟန်ချက်ညီညီဆောင်တော့လို့ပါတယ်ကျွန်တော်ဒီမှာဆွေးနွေးချင်တာကနော်နိုင်ငံရေးပါတီဆိုလို့နိုင်ငံရေးဝါဒသဘောတရားတွေပြောရုံနဲ့မလုံလောက်ပါဘူးနိုင်ငံရေးပါတီတရားဆိုတာနိုင်ငံကိုတည်ဆောက်ဖို့နိုင်ငံကိုတည်ဆောက်ဖို့နိုင်ငံရေးပါတီတရားကတည်ဆောက်နိုင်တဲ့စွမ်းရည် အရေးချင်းလေးလိုပါတယ်။နိုင်ငံကိုကောင်းစွာစီမံကုတ်ကဲအုပ်ချုပ်ပြီးတဲ့အခါမှာနိုင်ငံကိုမြင့်တင်ဖို့လိုပါတယ်။ဒါမှမဟုတ်ကတော့ဆုစုလိုက်အမေးကိုကျွန်တော်သူ့ရဲ့ခေါင်းဆောင်တယောက်နဲ့ဖြည့်ဆွက်ပြီးတော့ပို့ပြီးတော့ပြည်ဆောင်ကျွန်တော်ဖြည့်ချပေးခြင်းဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ဗျ။ဟုတ်ကဲ့ပါဦးခင်ဗျာ။အချိန်ကန့်သတ်ကြောင့်ခုနကြီးခုလိုအချိန်ပေးပြီးတော့
နဲ့ရာဟုမျိုးနယ်ကမင်းရောက်ရွေးခံမဲ့ကိုယ်စားလှယ်ကိုအောင်နိုင်စိုးအဲတော်စုလိုင်ကိုလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့အခုလိုအချိန်ပေးပြီးတော့လာရောက်ပြီးတော့အတူတကွဆွေးနွေးပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အဲဒီလိုမေးမြန်းမှုကိုလည်းကျွန်တော်တို့ဘက်ကတော့အရှိတိုင်းကျွန်တော်တို့ရဲ့အမြင်တွေသဘောထားတွေတော့အခုလိုပုံမှန်လေးပြောလိုက်ပါတယ်။ဒီနေရာမှာအဲ
ကျွေးရတဲ့ပြိဿအနေနဲ့သဘောမကျတဲ့လက်ရှိပါလိမ့်မယ်သဘောမကျတဲ့လက်ရှိပါလိမ့်မယ်ဒါတော့သူရဲ့အပိုင်းမှာအဲ့ဒီမှာကျွန်တော်တို့ဝေဖန်အကြံပြုမယ်ဆိုလို့ရှင်လေကျွန်တော်ကအဒီဝေဖန်အကြံပြုချက်များကိုယူပြီးတော့ပို၍ကောင်းအောင်ကြိုးစားဆောင်တော့ပါမယ်လို့ပြောကြရင်ဒီကုန်းချုပ်ပါလေအားလုံးကိုစိတ်နှပါကျမ်းမာရှင်လမ်းပြီးကောင်းကျိုးလိုအပ်ဆန္ဒများပြပါစေကောင်းကျိုးလိုအပ်ဆန္ဒများ
Jesus Jesus